အားလုံးမင်္ဂလာပါ Great Community Training Center ကနေကြိုဆိုပါရစေ။ဒီနေ့ပြပြပေးမယ့်သင်ခန်းစာလေးကတော့ HTML, CSS, JavaScript ရေးတဲ့ code editor လေးပေါ့နော်။ code editor တွေကတော့အများကြီးပဲရှိတယ်။အဲ့ထဲမှာ Microsoft က free ပေးထားတဲ့ Visual Studio Code editor လေးပေါ့နော်။အဲ့တော့ Visual Code လေးကို download လုပ်မယ် install ထည့်မယ်လိုအပ်တဲ့ extension တွေကို install ထည့်နည်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်အရင်ဆုံးကို software ကို download လုပ်ဖို့အတွက်ကို Firefox ကိုဖွင့်လိုက်မယ်။ကိုမှ software download လုပ်မယ်ဆိုရင် internet ရှိဖို့တော့လိုရယ်နော်။ဒါတော့ internet ဖွင့်လာတယ်။ဒါဆိုရင်ဒီနေရာလေးမှာ software နာမည်က VNS ဆိုရင် Visual Code လို့ပဲရိုက်ထည့်လိုက်ပေါ့နော်။ပြီးရင် enter ခေါက်လိုက်။ဒါဆိုရင်သူ့ရဲ့ website link လေးဒီမှာထုတ်ပြီးတယ်။ဒါဆိုရင်ဒီ website link လေးပေါ်မှာ click ချလိုက်မယ်။ပြီးရင်သူကဒီမှာ download for window ပေါ့နော်။ကိုယ့်ရဲ့ ကိုယ့်ရဲ့ computer ပေါ့နော် Windows system ဆိုတော့ဒီမှာ download for window အဲ့လိုမဟုတ်ဘဲနဲ့ကိုလိုချင်တဲ့တခြားဟာတွေဆိုဒီမှာရလာပြီးတော့ရွေးပြီးတော့ download လုပ်မယ်ဆိုလည်းရတယ်နော်။အဲဒါဆိုဒီပေါ်မှာ download for window လေးကိုနှိပ်လိုက်မယ်။အဲဒါဆိုဒီပေါက်ကျလာလိမ့်မယ်။ပေါက်ကျလာတဲ့ခါကျသူကဒီမှာ save file တစ်ချက်နှိပ်။အဲဒါဆိုဒီမှာဒီအလုံးလေးမှာတစ်ချက်နှိပ်ကြည့်မယ်။အဲဆိုသူက software ကို download လုပ်နေပြီပေါ့နော်။အဲဆို software download လုပ်ပြီးသွားပြီဆိုရင်ဘယ်ထဲရောက်သွားမလဲ။အဲဆိုဒီမှာလာပြီးတော့ folder လေးတွေကိုသွားကြည့်မယ် download ထဲမှာရှိတယ် download ထဲမှာဒီမှာဒါလေးဒီလိုပုံလေးနဲ့သူက download ပြီးသွားတဲ့ခါကျဒီလိုပုံလေးနဲ့ထွက်လာမှာနော်အဲ့ခါကျလို့ရှိရင်သူ့ကို install ထည့်မယ်ဆိုသူ့ပေါ်မှာ right click နှိပ်ပြီးဒီမှာ run as administrator နဲ့ run မယ်ပြီးရင်သူကဒီမှာလာပြီးတော့ okay ပေးလိုက်မယ်ပြီးရင်ဒီမှာလာပြီးတော့ set ထည့်မယ် next ပြီးတော့ဒီမှာ next ပြီးတော့ဒီမှာ next ပြီးတော့ဒီမှာအမှန်ချစ်ကလေးချစ်မယ်next ဒီအမှန်ချစ်ကကြောင်းတော့သူက software တွေကို desktop ပေါ်မှာ icon တင်ကျင်တဲ့ခါကျအမှန်ချစ်တာနော်ပြီးရင်ဒီမှာ next ပြီးရင်ဒီမှာ install ဒါဆိုရင်သူကဒီမှာ install ထည့်နေပြီ install ဝင်နေပြီပေါ့နော်ဒီ install လေးပြအောင်ဆောက်ပေးရမယ်အဲဆိုတော့ဒီလိုပေါ်လာပြီเนาะပေါ်လာတဲ့ခါကျတော့ဒီ software တစ်ခါတည်း run ကျင်နေဆိုဒီမှာအမှန်ချင်းချစ်ပြီးတော့ finish ကိုနှိပ်အဲ့လိုမဟုတ်ပဲနဲ့မသုံးကျင်သေးဘူးဆိုလို့ရှိရင်တော့သူအမှန်ချင်းဖြုတ်ပြီးတော့ finish ကိုနှိပ်ပေးရမှာเนาะဒါဆိုခုကဒီမှာသုံးလိုက်မှာမို့လို့အမှန်ချင်းချစ်မယ်ပြီးဒီမှာ finish ကိုနှိပ်ထားလိုက်မယ်ဒါဆိုရင်သူက software တစ်ခါတည်းတန်းပွင့်လာတာပေါ့เนาะဒီလိုလေးပွင့်လာလိုက်ဟုတ်ပြီเนาะဒါဆိုရင်ဒီ software ကိုအစအနေပြန်ပြီးတော့ဖွင့်ကြည့်မယ်ဒါဆိုဒီမှာသူ့ကို close နဲ့ပိတ်လိုက်မယ်ပြန်ဖွင့်မယ်ဆိုဒီမှာ step button တွေကဒီမှာသူကပေါ်ဆုံးမှရှိနေပြီဒါဆိုသူ့ click တစ်ချက်နှိပ်မယ်ဒါဆိုရင်လည်းသူကစပြီးဖွင့်လိုက်လို့ရှိရင်ဒီလိုပုံစံမျိုးတက်လာမှာပေါ့နော်ဒီလိုပုံစံလေးတက်လာဒါဆိုရင်ကိုကအလုံးလုံးတော့မယ်ဆိုလို့ရှိရင်ကိုရဲ့ project folder ကိုဖွင့်ပေးရမှာပေါ့ဒါဆိုရင် project folder ဖွင့်မယ်ဆိုဒီမှာ open folder ပေါ့အဲ့ဒီမှာလာပြီးတော့ open folder လေးကို click တစ်ချက်နှိပ်မယ်ပြီးရင်သူကဗမာသိမ်းမှာလဲပေါ့နော်ကိုယ့်ရဲ့ folder ဗမာထားမှာလဲထားလိုက်ပါလားနမူနာ desktop ပေါ်မှာပဲတင်ထားလိုက်မယ်ပြီးဒီမှာလာပြီးတော့ folder အသစ်တစ်ခုစောင့်မယ် new folder အဲ့တော့သူက project နာမည်ပေးရမှာပေါ့ new folder 2ဖြစ်တာ right click နဲ့ rename နာမည်ပြောင်းလိုက်မယ်နော်အဲ့တော့ဒီမှာလာပြီးတော့ create ပေါ့နာမည်ပေးလိုက်အဲဆိုဒီ folder လေးကိုနှိပ်မယ်ပြီးဒီမှာ select folder ကိုနှိပ်လိုက်မယ်နော်အဲဆိုရင်ကိုယ့်ရဲ့ folder လေးရလာပြီပေါ့အဲဆို project folder လေးရလာပြီအဲဆိုဒီ project folder ထဲမှာကိုက HTML file တို့ CSS file တို့ JavaScript file တို့ဖန်တီးတော့မယ်ဖန်တီးမယ်ဆိုလို့ရှိရင်ကိုကအရင်ဆုံး HTML file ယူမယ်ဆိုရင်ဒီမှာဒါလေးပေါ့သူ့ကို click ချန်နှိပ်လိုက်မယ် new file ဒီမှာလာပြီးတော့ index.html ပေါ့ဒီလိုလေးရေးပေးရသူကလိုက်ပြီး file name တွေလိုက်ပြီးယူစရာမလိုဘူးနော်ဒါဆိုရင်ဒီမှာ CSS file လုပ်မယ်ဆိုလို့ရှိရင်ဒီလိုပဲဒီမှာသူ့ click ချန်နှိပ်မယ် new file CSS ဆိုတော့ထားလိုက်ပါတော့ STYN style လို့နာမည်ပြီးပြီးတော့ CSS ပြီး enter ခေါက်အဲဆိုဒီမှာ HTML file တစ်ခုရမယ် CSS file တစ်ခုရမယ်နော်အဲဆိုဒီမှာသူဒီလိုပဲသူ့ကို click ချမ်းနှိပ်မယ် script script.js JavaScript ဆိုတော့ .js အဲဒီမှာ script သုံးခုရပါပြီနော်အဲဆိုလို့ရှိရင်ဒီမှာ index ကိုလာမယ် index ကိုလာပြီးတော့သူ့ကို HTML ဆိုတော့ဒီမှာHTML
အစနှစ်ဆန်းငါလို့ရိုက်ပြီးတော့ keyboard ကနေတက်ကလေးခုံလိုက်ဒါဆိုရင်သူက HTML နဲ့ပတ်သက်တဲ့ဒီဟာရလာတာပေါ့နော်ဒါမျိုးလေးရလာဒါဆိုရင်ဒီမှာလာပြီးတော့သူ့ကိုထားလိုက်ပါတော့ H1 ပေါ့ H1 ဆိုပြီးတော့ဒီမှာတစ်ခုထည့်ကြည့်မယ်နော် page တွေတစ်ခု welcome to my training ဆိုပြီးထည့်ကြည့်အဲဆိုသူ့ကို browse control s browser မှာ run မဲ့ right click နှိပ်အဲဆိုဒီမှာ browser မှာ run ဖို့အတွက်ကို open in browser ဆိုပြီးမပေါ်ဘူးတဲ့အဲဆို open in browser လုပ်ဖို့အတွက်ကိုကဘာလုပ်ပေးရမလဲဆိုတော့ extension တစ်ခုထည့်ပေးရမယ်နော်အဲ extension ကဒီမှာဒါလေးဒီနေရာလေးကိုနှိပ်မယ်ကိုလိုချင်တဲ့ extension ကိုဒီမှာလာထည့်ဆိုတော့ open in browser လေးဒါလေးနော်ဒါလေးအဲဆိုလို့ရှိရင်သူဒီမှာ install လေးနှိပ်လိုက်မယ် install အဲဆိုသူဒီမှာ installing ဆို install ထည့်တာဒါဆိုပြီးသွားပြီဆိုတော့ကိုကဒီမှာ in ဒီဟာကိုပြန်လာခဲ့မယ်နော် index ကိုပြန်လာခဲ့အဲဆိုသူ့ကို run ကြည့်မယ်ဆိုတော့ဒီမှာ right click နှိပ်ဒီမှာတွေ့လား open in default browser ဆိုပြီးပေါ်လာတယ်အဲဆို default browser လေးကိုသွားလိုက်တယ် default browser ဆိုကိုယ့်ကွန်ပျူတာမှာ default ပေးထားတဲ့ browser မှာဒါကိုယ့်ရဲ့ဟိုလေးလာပြီးတော့ run နေတာပေါ့နော်အဲ့တော့ default browser ပြင်ကျင်တယ်ဆိုရင် step button တွေကဒီမှာနော် setting တွေကိုသွားမယ် setting တွေကိုသွားပြီးတော့ဒီမှာသွား app အဲ့မှာဒီမှာ default app ဆိုပြီးရှိတယ်တွေ့လားdefault app ကိုသွားလိုက်အဲ့ဒီမှာသူကဒီမှာ browser ဆိုတော့ဒီမှာဒါလေးထည့်ထားတယ်နော်အဲ့ဒီမှာကိုပြင်ကျင်တယ်ဆိုဒီမှာဘာထင်လဲ Chrome ဆိုတော့ Chrome ပေါ့ Firefox ဆိုတော့ Chrome ပါနော်အဲ့တော့ကိုသုံးနေတဲ့မှာဆိုရင် Chrome ပဲသုံးမယ်ဆို Chrome ကိုနှိပ်ထားလိုက်ပေါ့နော်ဒါမျိုးလေးဒါဆိုပိတ်ထားလိုက်တယ်ဒါဆိုရင်ဒီမှာသူ့ကိုလည်းပြန်ပိတ်ထားလိုက်မယ်နော်ဒါဆိုတော့ Chrome လို့ပြောတဲ့အတွက် open in default browser ဒါဆိုတော့ Chrome ပွင့်လာမယ်ထင်တယ်Chrome ပွင့်လာနော်ဒီမှာဒါမျိုးလေးပွင့်လာဟုတ်ပြီနော်ဒါကလိုအပ်တဲ့ extension တစ်ခုထည့်လိုက်တာပေါ့နော်ဒါဆိုရင် HTML တွေကိုလည်းဒီ support လုပ်ပေးတဲ့ extension လေးတွေကို install ထည့်ကြည့်မယ်နော်ဒါဆိုရင်ဒီမှာသူ့ကိုHTML CSS ပေါ့ဒီမှာ HTML လို့ရေးလိုက်တာနဲ့ HTML CSS support ပြီးရင်ဒီမှာဒါဒီနှစ်ခုကို install ထည့်မယ်ဒါဆိုဒီမှာသူ install ဒါဆိုဒီမှာ install ထည့်နေတယ်ပေါ့နော်ခုတ်တွေကိုအလွယ်တကူရေးလို့ရအောင်ထောက်ပံ့ပေးတဲ့ဟာလေးတွေပေါ့ဒါလေးတွေကပြီးတော့နောက်တစ်ခု Java JAVASC RIDD Advanced ဆိုမှဒါလေးထည့်လိုက်အဲဆိုဒီမှာ install လုပ်နော်ပြီးတော့နောက်တစ်ခုထောက်ပံ့ပေးတဲ့ဟာလေးရှိသေးတယ်BEAUTIFY ဒါလေးသူ့ကိုလည်းထည့်မယ်ဒီနာမည်လေးတွေကို install ထည့်ထားလိုက်ပါနော်ပြီးတော့နောက်တစ်ခုကကြတော့ JSHINDGSEN ဒါလေးတွေလည်းထည့်မယ်ထည့်ထားလိုက်မယ်ဒီမျိုးထည့်မယ်ပြီးတော့နောက်တစ်ခု light server open in browser ပြီးတော့ light server ဆိုတော့ဒီဘက်ကပေါ့နော် auto ပေါ့ဒါ light server လေးအဲဆိုသူ install ထည့်ထားလိုက်light server ကကြတော့ဒီမှာဒီဟာလေးကိုသူကဒီမှာတစ်ခါတည်း auto run တာပေါ့ F5 refresh လုပ်စရာမလိုဘဲနဲ့ဒီမှာရေးလိုက်တာနဲ့ဒီဘက်မှာဒါပေါ်တဲ့ပုံစံမျိုးပေါ့နော် light server အဲဆိုသူဒီမှာ install ထည့်ဒါလေးတွေကကြာတော့ဒါ extension ကနောက်ပိုင်းကြာလို့ရှိရင်ကိုနောက်ထပ်လို့တဲ့ extension တွေအကုန်လုံးကိုဒီမှာဒါရှာပြီးတော့နာမည်လေးရိုက်ထည့်ပြီးတော့မလုပ်လို့ရလဲဆိုတော့ install ထည့်လို့ရတယ်နော်ဒါကကြာတော့ online ကနေဒါ install ထည့်တာမဟုတ်လို့ကိုယ့်ရဲ့ကွန်ပျူတာမှာတော့ internet ရှိဖို့တော့လိုတာပေါ့နော်ဒါဆိုရင်ကိုယ့်ရဲ့ folder ပြန်သွားခြင်းလဲဆိုဒီမှာဒါလေး click တစ်ချက်နှိပ်ဒါဆိုဒါကိုယ့်ရဲ့နေရာ folder နော်အဲ့ဒီမှာသူကဒီမှာ search ရှာမယ်ပေါ့နော်ဗာလေးရှာမလဲပေါ့မှာဆိုရင်webcam မှာပြင်တာခါwebcam မှာရှိတယ်ဆို index file ထဲမှာရှိတယ် index file တွေကဒီမှာ webcam เนาะဒါကစာလုံးရှာတာเนาะဆိုတော့ဒါလေးရမယ်ဒီမှာဒါလေး extension ရှိမယ်အဲဆို folder ပြန်သွားမယ်ဆိုရင်ဒါ folder ကိုပြန်သွားလိုက်ရုံပဲအဲ့ဒီမှာတော့ဒီ box ကလေးပေါ့เนาะဒီ box ကလေးကဒီမှာ problem တခုခုမှားနေတယ်ဆိုလို့ရှိရင်တော့သူကဒီမှာလာပြီးတော့ထားပေးတယ်ဥပမာပေါ့ဥပမာ script ဆိုတော့script ဆိုရင်ဒါအမြဲရေးတယ် var ထားလိုက်ပါဒါတွေကိုဒီမှာလာပြီးတော့သူ့ကို
ကုတ်တစ်ခုပြုတ်နေတယ်ဆိုတော့အဲဆိုရင်သူကဒီမှာ problem လာကြည့်ဟောဒီမှာဒီလိုလဲတားပေးတယ်ဒီမှာလဲသူမှားနေတယ်ပေါ့နော်အော် string မှားနေဘာညာဒီမှာပမာလဲ1မှာပေါ့နော်အဲ့လိုမျိုးလေးပြုတ်ပေးတယ်ဒီ problem ကပျောက်နေခဲ့မယ်ဆိုရင်ပိတ်ထားလဲရတယ် view တွေကလူတို့ပြန်ခေါ်ခြင်းနဲ့ဆိုရင်ဒီမှာ problem ကိုပြန်ခေါ်လိုက်လို့ရတယ်နော်ဒါမျိုးလေးခေါ်လို့ရတယ်အဲဆိုဒီမှာသူကိုပိတ်ထားလိုက်မယ်ဆိုလို့ရှိရင်တော့file လေးဖန်တီးပြီးဒီမှာအလွယ်တကူကုတ်ပြီးရေးလို့ရသွားလိမ့်မယ်နော်ဒါဆိုရင်ဒါလေးကိုစမ်းကြည့်မယ်အားလုံးကိုကျေးဇူးတင်ပါတယ်